မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ26ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ဖပိုမျိုးနယ်ထဲမှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်ဖွဲ့တွေကတပ်ရင်းစခန်းတစ်ခုကိုသိမ်းပိုက်လိုက်ပါတယ်။ရခိုင်ပြည်ကြောက်ဖြူမျိုးနယ်ထဲမှာလေရင်နဲ့တိုက်ခိုက်ခံခဲ့ရလို့အရက်သားတယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်မင်းတပ်မျိုးကဆေးရုံကိုလေကြောင်းတိုက်ခိုက်မှုလုပ်ခဲ့တာကြောင့်ထိခိုက်သေဆုံးမှုတွေဘယ်လောက်ထိရှိခဲ့ပါသလဲ။မွန်ပြည်နယ်ပေါင်မျိုးနယ်ထဲမှာတော့ရေရှားပါလွန်လို့တောက်ရီခုတဲကိုပဲအလူရှင်တွေကလူနိုင်တော့တယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်ဘူအမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကဒူဥက္ကဋ္ဌရဲ့အိမ်အပါဝင်အရက်သားတွေရဲ့နေအိမ်တွေကိုဘသူကမိရှုဖျက်ဆီးလိုက်ကြတာလဲဆိုတာနဲ့မြောက်ရီမျိုးကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေကော့ခရိတ်မှာဘလူချိုးဖောက်မှုတွေကိုကျူးလွန်နေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။ကရင်ပြည်နယ်ဖားပုံမြို့နယ်အခြေဆိုင်စစ်ကောင်စီရဲ့ခမရ434တပ်ရင်းကို KNL မဟာမိတ်ပူးပေါင်းတပ်ဖွဲ့ကတရက်ထဲတိုက်ခိုက်သိမ်းပိုက်လိုက်ပြီးလက်နက်ခဲယံအမြောက်အများလည်းသိမ်းဆီးနိုင်ခဲ့တယ်လို့ KNU တပ်မဟာ၅ကတရင်ထုတ်ပြန်လိုက်ပါတယ်။ကရင်မျိုးသားအစည်းအရုံး KNU လက်အောက်ခံတပ်တွေဖြစ်တဲ့ KNL KNDO အပြင်ပမာပြည်သူ့လူမျိုးရေးတပ်မတော် BPLA နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တို့ပူးပေါင်းပြီးပြုဟုနေကတိုက်ရင်သိမ်းတိုက်ပွဲဆင်နွှဲခဲ့တာပါ။တိုက်ပွဲပြီးစစ်ကောင်စီစီကလည်းနဲ့ခဲရနေသိမ်းပိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ပါတယ်။ဖာပူမြို့နီရှိခလာရ16ခမရ434နဲ့642တိုက်ရင်တို့ကို KNL တပ်မဟာ၅ကတိုက်ခိုက်သိမ်းပိုက်ရရှိထားပြီးကြံရှိနေတဲ့ဖာပူအခြေခြားစစ်ပြူဟာနဲ့တိုက်ရင်နေရင်တို့ကိုဆက်လက်ဝန်းရံပိတ်ဆို့တိုက်ခိုက်နေတယ်လို့ဆိုပါတယ်။ရခိုင်ပြည်တောင်ပိုင်းကြောက်ဖြူမြို့နယ်စနဲတိုက်နယ်တဲကတစ်ကတိုးရွာနဲ့လေးပုံကြောက်ရွာကိုစစ်ကောင်စီကဂျက်တိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အရက်သားတစ်ယောက်သေဆုံးပြီးနှစ်ယောက်ဒဏ်ရာရရှိခဲ့ပါတယ်။မနေ့ကညနေ4:00ခွဲလောက်မှာစစ်တပ်ကလေရင်နဲ့ဘုံကျဲခဲ့လို့တစ်ယောက်ကနေရာမှာပဲပွဲချင်းပြီးသေဆုံးသွားခဲ့တယ်လို့စနဲဒေသခံတစ်ယောက်ကပြောပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲလေရင်နဲ့ဘုံကျဲခံခဲ့ရတာလို့ဒေသခံတွေကပြောပါတယ်။အဆောက်အုံပျက်စီးမှုတွေလည်းများတယ်လို့ဆိုကြပါတယ်။တနင်္လာရီတိုင်းရေဖြူမြုပ်နယ်ကံပေါက်ဒေသမောရဝတီရေတပ်ဌာနချုပ်မှဖမ်းဆီးခံထားရတဲ့ဒေသခံမျိုးသားတယောက်တေဆုံးသွားကြောင်းစစ်ကောင်စီဘက်ကအကြောင်းကြားလာတယ်လို့မိသားစုနဲ့နင်းဆက်သူတွေကပြောပါတယ်။ကံပေါက်ဒေသဖောင်းတော်ရွာနေအသက်50နှစ်အရွယ်ဦးဝင်းပုံနဲ့သားအဖနှစ်ယောက်ကိုအေဘီလာ18ရက်နေ့ညပိုင်းမှာ PDF တွေနဲ့ပတ်သက်တယ်ဆိုပြီးစစ်တပ်ကအိမ်ကနေလာဖမ်းထားတာဖြစ်ပါတယ်။ကချင်ပြည်ဖကန်မြို့နယ်ဒွန်ပန်ရွာမှာအမိမတိအနာတမျိုးကြောင့်တပတ်အတွင်းကျွဲကောင်ကြီး20လောက်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါရယ်။ရွာနဲ့နှစ်မိုင်လောက်ဝေးတဲ့လေကွင်းတွေဘက်မှာကျွဲတွေကိုကြောင်းကြတာဖြစ်ပြီးအဲ့ဒီလေကွင်းတွေကိုသွားကြည့်တဲ့အခါကျွဲတွေအစုလိုက်သေဆုံးနေတာကိုတွေ့ရှိခဲ့ရတယ်လို့ဒွန်ပန်ဒေသခံတယောက်ကပြောပါရယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါရယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်တဲကဆေးရုံတစ်ခုကိုစစ်ကောင်စီတပ်ဖွဲ့တွေကလေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်ထိခိုက်သေဆုံးမှုတွေရှိခဲ့ပါတယ်။ဒီကြောင်းအသေးစိတ်ကိုတော့ Slide Backup ကတင်ဆက်ထားပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်တဲကတိုင်းနယ်နဲ့ဒေသကိုစစ်ကောင်စီကလေကြောင်းကနေဘုံအလုံးရင်ရာနဲ့ရှိပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့တာကြောင့်ဝမတူဆေးုံမှာလုံးဝပျက်စီးသွားသလိုပြည်သူ၄ဦးသေဆုံးပြီး15ဦးထက်မနည်းမှာဒဏ်ရာတွေအပြင်းထန်ရရှိခဲ့ပါတယ်။မနေ့ကဒီဘုံကျဲတိုက်ခိုက်မှုဟာ CDM မင်းတပ်ရဲ့တော်လှန်ရေးကာလအတွင်းအပြင်းထန်ဆုံးလေကြောင်းတိုက်ခိုက်ခံရမှုလို့ဆိုနိုင်ပြီးလေကြောင်းက2ကြိမ်ဘုံ6လုံးနဲ့တိုက်ခိုက်ခဲ့ရမှာဝမတူဆေးုံလူနာဆောင်ပေါ်တည်တည်ကြာရောက်ခဲ့တာလို့ Slide ဟာအုံးကပြောပါတယ်။ရောတော့လေးချိန်ပါရဆိုတော့ပြင်းထန်စုလို့တော့ယူဆမရဘူးဟုတ်ကဲ့ဒါတချိန်တစ်ခါမဟုတ်တော့ဘူးเนาะပြီးခဲ့တဲ့ April လာတဲ့နေရာတွေပြင်းထန်တယ်ဒီကျဲတယ်ကျွန်တော်တို့ Interview တွေတဲ့မတော်ဆရာဆိုင်လာနေတဲ့
ခုလောက်ပေါ့လေးရတော့ဆောက်ပြန်နေလို့ရှိပေကျင်းထက်ပြန်ကျုံးလည်းမသိရသေးဘူးဒီတိုက်ခိုက်မှုအတွင်းအသက်20ကနေ30ကြာရှိတဲ့စစ်ကူတမှုခံယူနေသူ၄ဦးသေဆုံးခဲ့တယ်လို့ CDM မင်းတက်မှပြောရေးဆိုခွင့်ရှိသူစလိုက်ဟာအော့နဲ့ဒေသခံတွေကပြောပါတယ်ဒဏ်ရာရရှိသူ15ဦးထဲမှာတချို့ကခြေလက်အင်္ဂါပြတ်တောက်မှုတွေဖြစ်ပွားခဲ့ပြီးပြက်ချဒဏ်ရာရရှိသူအများအပြားလည်းရှိနေတယ်လို့ဆိုပါတယ်သူတို့ကိုစေယုံကဆရာသမားတွေကအပြစ်စီတွေကြားထဲကနေကယ်ထုတ်ပြီးဘေးကင်းနိုင်တဲ့တနေရာမှာစစ်ကူတမှုတွေပေးနေရတယ်လို့သိရပါတယ်ဝမတူစေယုံဟာမင်းတက်မြို့နယ်အတွင်းဒေသခံပြည်သူတွေတမကချင်းတောင်ပိုင်းဒေသကမတူပြည်နယ်ကံပလက်မြို့နယ်ကဒေသခံတွေကိုစစ်ကူတမှုပေးနေတဲ့စေယုံဖြစ်တယ်လို့မကွေးတိုင်းရောမြိုင်နယ်စိတ်ဖြူမြို့နယ်ကဒေသခံပြည်သူတွေစကိုင်းတိုင်းတွေကဒေသခံပြည်သူတွေကိုလည်းစေကူတမှုပေးနေတဲ့စေယုံဖြစ်ပါတယ်ဒါအပြင်မနေ့ကညနေမှာမင်းတက်မြို့နယ်တိုက်နယ်နှစ်ထဲကကြေးရွာတရွာအနီးကိုဂျစ်ဖိုက်တာနဲ့နှစ်ကြိမ်ဘုံးကျဲတိုက်ခတ်ခဲ့တယ်လို့ဝိုင်းတွဲလေးရင်နဲ့လည်း၅ကြိမ်လေကြောင်းတိုက်ခတ်ရမှာဘုံအလုံးပေါင်း50ကျော်အသုံးပြုသွားတယ်လို့စလိုက်ဟာအော့နဲ့ဒေသခံတွေကပြောပါတယ်အဲ့ဒီကြေးရွာအနီးကိုပဲညာ10နာရီခွဲမှာလဲဂျစ်ဖိုက်တာနှစ်စီးနဲ့ထပ်မံလာရောက်တိုက်ခတ်ရမှာဘုံအလုံးကြီး60နီးပါးလှည့်ပတ်ပြန်တမ်းပြီးကျဲချတိုက်ခတ်သွားတယ်လို့သိရပါတယ်အဲ့ဒီနေရာကိုစစ်ကောင်စီကဒီအီဗီလာအတွင်းပေါင်900ဘုံနဲ့မီလောင်ဘုံတွေအပါအဝင်လေကြောင်းတိုက်ခတ်မှု3ကြိမ်ပြုလုပ်ထားပါတယ်မုံပြင်းနယ်ပေါင်မြို့နယ်မှာရေရှားပါတဲ့ပြဿနာနဲ့ကြုံနေရပြီမဲ့မြင့်တက်လာတဲ့73စီဈေးတွေကြောင့်တောက်ရည်တစ်ခုကိုပဲလူဒန်းနိုင်တယ်လို့ပရဟိတအဖွဲ့တွေကပြောကြပါရယ်အသေးစိတ်အခြေအနေတွေကိုတော့လွတ်လပ်သောမုံသတင်းအေဂျင်စီကနောက်ဝတင်ဆက်ထားပါရယ်မုံပြင်းနယ်ပေါင်မြို့နယ်မှာရှိတဲ့ကျေးရွာအများစုကရေရှားပါတဲ့ပြဿနာကိုရင်ဆိုင်ကြောင်တွေ့နေရပြီမဲ့လဲတောက်တောင်းရည်တစ်ခုသာအ திக လူဒန်းပေးနိုင်တယ်လို့ပေါင်မြို့နယ်အတွင်းရေဝေပေးရအဖွဲ့ကပြောပါရယ်လက်ရှိမှာရေဝေပေးနေတဲ့မြို့နယ်မိသားဥစည်းဌာနနဲ့အခြားပရဟိတအဖွဲ့အစည်းအသီးသီးတွေက73စီဈေးနှုန်းမြင့်တက်လာတာကြောင့်တောက်ရည်တစ်ခုပဲလှန့်လှန့်ဖြန့်နိုင်တာမလို့ပြည်သူတွေအတွက်လောက်ငှားမှုမရှိနေဘူးလို့ရေဝေပေးနေတဲ့မိသားတာဝန်ရှိသူတို့ကပြောပါဗျ။တောက်ရည်ကိုလည်းဒီကကျွန်တော်တို့ကထားပြီးပေးတာပေါ့အကုန်လုံး3ရည်တွေပါရင်တော့လည်းကျွန်တော်တို့ကဟိုမပေးနိုင်ဘူးလေအခုလက်ရှိဟိုစီဈေးနှုန်းနဲ့ပါနေတယ်ကျွန်တော်တို့ကတစ်ရက်ကိုပုံမှန်တခေါက်ဆင်းမှာဆိုတော့အမဲလေးကျွန်တော်တို့ကခုံစားစရာရှိတယ်အဲဒါကြောင့်မလို့လက်ရှိပေါင်မြို့နယ်အတွင်းမှာရှိနေတဲ့ညောင်ကောင်းတပြေကောင်းစတဲ့ကျေးရော်ဆယ်ရော်ဝန်းကျင်ကရေခန့်ချလျက်ရှိနေပြီးတော့တရက်ကို2ရော်နှောင်းလောက်သာလူသားနိုင်တဲ့အကြောင်းကိုလည်းဆက်လက်ပြောထားပါတယ်။ကြချံလွန်ကာလအပြီးမှာအယ်နီညိုရာသီဥတုကပုံမပြင်းထန်လာတဲ့အနေအထားမှာရှိနေတဲ့အပြင်ကိုတောက်တောင်းရေလူတန်းရရှိမှုနည်းပါးတာကြောင့်ဘွယ်ရီကိုတတ်ဆင်ပြီးတော့သုံးဆွဲနေရတဲ့အကြောင်းကိုလည်းပေါင်မျိုးနယ်မှအမျိုးသမီးတူကပြောထားပါဗျ။ကံရီခန်းနေတော့အောက်ပိုင်းမှာပေါပောက်လာတယ်ပေါ့။တချို့အိမ်တွေမှာစီပိုင်းထဲမှာဘွယ်ရီကိုထည့်တယ်။အဲ့ထဲကိုကြောက်ချင်ထည့်ပြီးတော့ရေကြီးခန်းတာပေါ့။အဲ့လိုတောက်တောက်နေရတယ်။တောက်ရီကတိတ်ပြီးအဆင်မပြေနေဘူး။လက်ရှိ73စီစိနှောင်းကတော့65ကလီတာကို3000ကျော်အထိပေါက်ဈေးရှိနေပြီးတော့ပေါင်မျိုးနယ်အတွင်းမှာလမ်းပန်းဆက်သွယ်ရေးအခက်အခဲနဲ့လန်ခီကျန်းတန်းတဲ့ဒေတာတွေကိုရေဝေပေးရအဖွဲတွေမတော်နိုင်တာကြောင့်တောက်တောင်းရေ20လီတာဘူးကို1500ကျပ်အထိဝယ်ယူတောက်တောင်းနေရတယ်လို့လဲဆက်လက်ပြောထားပါဗျ။ပေါင်မျိုးနယ်မှမျိုးနယ်မိသားဌာနကနေတစိနှစ်စဉ်ညရာတီကာလအတွက်ရေကာလန်6000ဝန်းကျင်လူဒန်းခဲ့ရကနေယခုနှစ်ဧပြီလအတွင်းမှာရေကာလန်6000ကျော်လူဒန်းခဲ့ပြီဖြစ်တယ်လို့လဲဆိုထားပါတယ်ရှင်။ပိုးမျိုးသားလွတ်မြောက်ရေးတက်မတော့ PNL ဒူးဥက္ကဋ္ဌရဲ့နေအိမ်အပါအဝင်အရက်သားတွေရဲ့အိမ်ရှစ်လုံးမိရှုခံလိုက်ရတယ်လို့ဒေသခံတွေကပြောပါရယ်သတင်းပြေဆုံးကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောဘွေးရတင်ဆက်ထားပါရယ်ရှမ်းပြည်နယ်တောင်ပိုင်းပိုးအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်နားခိုက်ရွာကလူနေအိမ်ရှစ်လုံးကိုပိုးပြည်သူစစ်ဖျက်နေကမိရှုဖျက်ဆီးခဲ့တယ်လို့ကျေးရွာနေပြည်သူတွေကအတည်ပြုပြောပါရယ်မိရှုဖျက်ဆီးခံလိုက်ရတဲ့အိမ်တွေထဲမှာပိုးမျိုးသားလူမျိုးရေးတက်မတော့ PNL ဒူကထရဲ့အိမ်လဲပါတယ်လို့ PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူခိုရင်းရန်ကပြောပါတယ်လူကထအိမ်ကိုသူတို့ကတော့ပြောတာကတော်လာရေးကိုလုပ်ချင်အောင်တော်လာရေးကိုဥဆောင်ရဲ့လူတွေအိမ်ရဲ့ဆိုပြီးတော့မှဖြိုချဖြစ်စီခဲ့တာပါလေပြီးတော့တချို့အိမ်ကတော့ကျွန်တော်တို့ရဲဘော်တွေရဲ့မိဘပိုင်တဲ့အိမ်တွေပဲနော်ရဲဘော်တွေပိုင်တာလည်းမဟုတ်ဘူးနော်ရဲဘော်တွေရဲ့မိဘပိုင်တဲ့အိမ်တွေ PNL ဒူကထရဲ့အိမ်အပြင်
တပ်ဖွဲ့ဝင်တွေရဲ့အိမ်နဲ့အရက်သားနေအိမ်တွေလည်းပါဝင်တယ်လို့ကိုရင်းရန်ကပြောပါရယ်အေပီလာ21ရက်နေ့နေ့လယ်12နာရီအချိန်လောက်မှာအိမ်ခုနှစ်လုံးကိုမီးရှို့ဖျက်ဆီးခဲ့ပြီးအေပီလာ22ရက်နေ့မနက်6နာရီလောက်မှာတော့နောက်ထပ်အိမ်တစ်လုံးကိုထပ်မံဖျက်ဆီးခဲ့ပါရယ်မီးရှို့ခံရတဲ့ PNL တာဝန်ရှိသူနဲ့တပ်ဖွဲ့ဝင်တွေရဲ့အိမ်ငါးလုံးမှာခေတ်ကာလပေါက်ဈေးအရတန်ဖိုးငွေ3,000ကျော်လောက်ရှိပြီးကုန်းစုံဆိုင်တွဲဖွင့်ထားတဲ့အရက်သားနေအိမ်သုံးလုံးကတော့တိတ်3,000ကျော်လောက်တန်ဖိုးရှိတယ်လို့ဆိုပါရယ်အခုဖြက်စီးခံလိုက်ရတဲ့အိမ်တွေထဲကအဖိုးတန်ပစ္စည်းတွေကိုလည်း PNA ကသိမ်းယူထားတယ်လို့နီးစပ်သူတွေကပြောပါရယ်ပို့ပြည်သူစစ် PNA အနေနဲ့အခုလိုမျိုးကျူးလွန်လိုက်တာကတော်လန်ရေးကိုမထိခိုက်စေတဲ့အပြင်တော်လန်လူစိတ်ပူပြင်းပြလာနိုင်တယ်လို့ခွန်ရင်းရန်ကသုံးသပ်ပါရယ်သူတို့ကဒီလိုမျိုးနေနေကိုဖြိုးချဖျက်ဆီးတယ်မြင့်ချူတယ်ဆိုတာသူတို့လုံးလုံးရတဲ့ဟာပေါ့လေအာဒေါ်လာကြီးတမားတွေဆိုတာကစစ်အနှရှင်ကိုဒေါ်လာနေတဲ့လူတွေဟာကိုယ်အသက်ကိုတော့မှဆုံးပြီးတော့မှဒေါ်လာကြီးလုံးနေတာဖြစ်တယ်ပေါ့နော်ဒီလိုမျိုးဒေါ်လာကြီးတမားနဲ့မတိုက်ဆိုင်တဲ့မိဘပြည်သူမိဘပိုင်ဆိုင်တဲ့အိမ်တွေကိုဖျက်ဆီးတယ်ဆိုတာဒေါ်လာကြီးတမားတွေကိုဟိုမဖြစ်ခိုက်စေနိုင်ပါဘူးဒါသူတို့ဒီလိုမျိုးလုပ်လေဒေါ်လာတို့လည်းစိတ်ဓာတ်ပေါ်ပြီးပြင်းထန်လာနေတယ်ဖြစ်တယ်ပိုးပြည်သူစစ် PNA တပ်ဖွဲ့ဝင်တွေကနားခတ်ရွာနေပြည်သူတွေကိုတော်လှန်ရေးမှာပါဝင်ရင်စစ်မှုထမ်းခေါ်ယူသွားမယ်အပြင်အိမ်တွေကိုလည်းမီးရှို့ဖျက်ဆီးမယ်လို့ချင်းချောက်တာတွေရှိနေပါတယ်။စီဆိုင်တိုက်ပွဲစတင်တဲ့ဇန်နဝါရီလနောက်ဆုံးပတ်ကစပြီးအေပီလ23ရက်နေ့အထိစစ်ကောင်စီနဲ့ PNA ပူးပေါင်းတပ်တွေရဲ့လက်နက်ကြီးပစ်ခတ်မှုနဲ့မီးရှို့ဖျက်ဆီးမှုတွေကြောင့်ပိုးဒေသအတွင်းမှာလူနေအိမ်952လုံးပျက်စီးခဲ့တယ်လို့ပိုးလူငယ်အစည်းအရုံး PYU ကထုတ်ပြန်ထားပါတယ်။ကရင်ပြည်ကော့ကရိတ်မြို့နယ်တဲ့ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းဟာအနီးအနားမှာရှိတဲ့ရွာတရွာကဒေသခံအမျိုးသားတွေကိုဖမ်းဆီးနှိပ်စက်ခဲ့တယ်လို့ဆိုပါရယ်တန်လွင်တိုင်းကချီလီယာသတင်းပေးပို့ထားပါရယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကော်ဘင်းကျေးရွာတဲ့အင်အားလုံးရင်းနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကလမ်းမှာတွေ့သမျှဒေသခံအမျိုးသားတွေကိုဖမ်းဆီးကြိုးတုပ်ပြီးရိုင်းနှက်နှိပ်စက်တာတွေလှုံ့ဆော်နေတယ်လို့မြေပြင်သတင်းအရင်းမြစ်တွေထံကနေသိရပါရယ်တော်လှန်ရေးပူးပေါင်းအဖွဲ့တွေတိုက်ခိုက်သိမ်းပိုက်ထားတဲ့ကော်ဘိန်းနယ်မြေရဲစခန်းရှိတဲ့ကော်ဘိန်းကျေးရွာတဲ့ကိုဧပြီလ25ရက်နေ့မနက်အစောပိုင်းမှာအင်အား300ဝန်းကျင်ပါတဲ့စစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတာပါလက်နက်ကြီးအဆက်မပြတ်ပစ်ခတ်ပြီးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကဒေသခံအမျိုးသားအချို့ကိုဖမ်းဆီးပြီးနောက်ထိုးချိတ်ရိုက်နှက်တာတွေလှုံ့ဆော်နေတယ်လို့အဲ့ဒီထဲမှာပြန်လွတ်လာတဲ့သူတွေလည်းရှိတယ်လို့သိရပါတယ်ကော်ဘိန်းရွာအခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ကြိုးတုပ်ဖမ်းဆီးနှိပ်စက်မှုတွေကနေလွတ်မြောက်လာသူတူဦးရဲ့ပြောဆိုချက်ကိုကိုးကားပြီးဒေသခံတူကတောင်းလင်တိုင်းကိုအခုလိုပဲပြောပါတယ်ဒီတော့မှာသွေးသမားယောက်ျားလေးတွေတို့လှမ်းခေါ်တယ်လှမ်းခေါ်ပြီးတော့အိမ်မျိုးချိုးချီနာအဲထိအထိတဲ့လူပေါ့အခုဒီထိတဲ့လူသူ့အမွဲတယ်ပမာဘယ်လိုလဲသူ့အမွဲလို့သူဖြည့်ဆင်းပေးတယ်ဖြည့်ဆက်သူမှာချိုးနဲ့ချီချီတယ်ချိုးနဲ့ချီပြီးတော့မှာသူထုတ်တယ်ထိုးတော့အိမ်မျိုးလွတ်လာတဲ့ရောက်သူပြောပြတယ်သူ့အဖော်တယ်အကောင်လောက်ငါးယောက်သူမှာချိုးချီကြတယ်စစ်ကောင်စီရဲ့ဖမ်းဆီးချုပ်နှောင်မှုမှာပါဝင်ခဲ့တဲ့ကြံမျိုးသားလေးဦးကတော့ဘေးလွယာထွက်ပြေးဖို့ကြိုးပမ်းခဲ့ပေမယ့်ပြန်လည်လွတ်မြောက်လာခြင်းရှိမရှိကိုမသိရသေးဘူးလို့အဲ့ဒီဒေသခံကဆက်လက်ပြောပြပါရယ်လွန်ခဲ့တဲ့ရက်ပိုင်းအတွင်းတော်လှန်ရေးပူးပေါင်းအဖွဲ့တွေနဲ့ဓမ္မတပ်နဲ့ကော်ဘင်းကျေးရွာအနီးတစ်ဝိုက်ကနေပြန်လည်ဆုတ်ခွာလိုက်ပြီးဆိုတဲ့သတင်းကြောင့်နယ်မြေရှင်းလင်းရေးကောင်းစင်နဲ့စစ်ကောင်စီတပ်ကဝင်ရောက်လှုပ်ရှားလာတာပါအခုလိုစစ်ကောင်စီတပ်ကြောင်းတွေဝင်ရောက်လာတဲ့အတွက်ကော်ဘင်းကော့ပေါက်ကျေးရွာကဒေသခံတွေရွာလုံးကျွတ်ဘေးလွယာထွက်ပြေးနေကြရင်ဒေသခံအမျိုးသမီးတဦးဟာစစ်ကောင်စီတပ်တနက်နဲ့ပြစ်ခတ်မှုကြောင့်တိတ်ဆုံးသွားတယ်လို့ဒေသခံတွေထံကသိရပါဗျ။တိတ်ဆုံးသွားတဲ့အမျိုးသမီးဟာအသက်19နှစ်အရွယ်ရှိပြီးရွာကနေဆစ်ဆောင်ဖို့ဆိုင်ကယ်ပေါင်းပြင်းရင်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တနက်နဲ့ပြစ်ခတ်လာမှုကြောင့်ကြီးထိမှန်ပြီးတိတ်ဆုံးခဲ့ရတာလို့ဒေသတွင်းသတင်းအရင်းအမြစ်ကတန်လွင်တိုင်းကိုပြောပါဗျ။လက်ရှိမှာတော့စစ်ကောင်စီတပ်ဟာလက်လွတ်ခဲ့ရတဲ့ကော်ဘိန်းနယ်မြေရဲစခန်းနယ်ကျေးရွာအတွင်ဝင်ရောက်နေရယူပြီးနယ်မြေရှင်းလင်းရေးလုပ်နေတဲ့အတွက်ဒေသခံထောင်ထဲချီဘေးလွယာထွက်ပြေးတင်းရှောင်နေကြရတယ်လို့အဲ့ဒီသတင်းအရင်းမြစ်ကဆိုပါတယ်။တစ်ဖက်မှာတော်လရေးပူပေါင်းအဖွဲ့တွေဘက်ကပြန်လည်ဆုတ်ခွာသွားတဲ့အတွက်နှစ်ဖက်ထိတွေ့တိုက်ပွဲတွေပစ်ခတ်တံတွေမကြမီပဲစစ်ကောင်စီဘက်ကလက်နက်ကြီးပစ်တံတွေသာကြားနေရတယ်လို့ဒေသခံတွေထံကသိရပါတယ်။ပြီးခဲ့တဲ့မတ်လ25ရက်နေ့မှာကော်ဘိန်းနယ်မြေရဲစခန်းကိုမွန်ကရင်နဲ့ PDF ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးနောက်ပိုင်းဂျိုင်းမြစ်ဒေသတလျှောက်နှစ်ဖက်စစ်ရေးတင်းမာမှုတွေဇက်တိုက်ဖြစ်ပေါ်နေခဲ့တာပါ။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။